Hello, Alumimigrava, United Shugani Juju Bare. Throw Geno Diremaro, Padremano, Piomodo, Nigru, Kuni Don Yashilo, Kuni Don Yashilo, Kura Bama, Chenu, Twilu, Mearo, Throw Niguru, Amelia, Gujinole, Tijin Lubono, Throw Kuni Don Yuba. Throw Palezro, or bigger, longer, Nayala Gadon Wabono, Throw Niguru, who pioged it in my life session, Mabono, the Palezro. ဟိုတော်တော်များများပေါ့နော်ညီကလေးသူကဒါဖိုးဖိုးမှာယူနိုက်တက်ရှူရဲ့ page messenger မှာဦးရောင်းနေတယ်နော်အားအားလုံးကဖိုးဖိုးကွန်တက်နေကြီးရတဲ့တခြားကွန်တက်နေပြောင်းတင်ပါလားပေါ့နော်တခြားကွန်တက်နေပြောင်းတင်ကြည့်ပါလားပေါ့နော်ပြောင်းတင်မှုစိတ်ကူးမရှိဘူးလားဆိုတော့မိကူးမျိုးတွေမေးလာကြတယ်ဘာလို့လဲဆိုတော့ပေါ့နော်တော်တော်များများတွေလည်းဘလော့ကာတွေပါလေလုံနေပြီပေါ့ဆိုတော့အခါကျတော့တခြားကွန်တက်နေတင်မှုမရှိဘူးလားပေ
ကျွန်တော်ဒီမှာတော့ဗာတဲ့တင်းမှန်တော့ဘာသတင်းမှန်တော့ကျွန်တော်သိကျင်နေဆိုတော့ညီကိုတို့ကိုတို့လူမျိုးဗီဒီယိုနဲ့မမီးခင်မှာကျွန်တော်ဘယ်လိုပြောမလဲဆိုတော့ဟိုဒီများကြီးဘယ်လိုအိုင်ယာမျိုးတွေတင်တယ်ဘယ်လိုမျိုးတွေကိုပေါ့နော်ဒါဘရာသာတို့ဒါစိတ်ဝင်စားနိုင်လဲဆိုတော့ကျွန်တော်သိကျင်နေဆိုတော့ညီကိုတို့ကိုတို့လူမျိုးဗီဒီယိုနဲ့မမီးခင်မှာကျွန်တော်ဘယ်လိုပြောမလဲဆိုတော့ဟိ
ကျွန်တော်ဒီနေရာမှာကျွန်တော်ညီကုရုကိုကျွန်တော်ကိုယ်တိုင်လည်းစဉ်းစားလို့မြောက်ဘာတင်ကောင်းမလဲဘာတင်ကောင်းလဲကိုယ်လည်းပဲ ဟိုဘောနော်ဒီလိုလူတော့ငါ့ကိုပြောနေကြပြီဘောနော်ဆိုတော့အဲ့လိုမျိုးဗီဒီယိုတွေကိုငါ့ရဲ့အခုလက်ရှိရှိနေတဲ့ယူနိုက်တက်ရှီဟိုလို့ဖိုးပေါ်မှာအချက်တော့အင်ဂျွမ်ဖိုးပေါ်လို့ချန်နယ်ဒီမှာတင်ရင်ကောင်းမလားလို့သူတို့မိတဲ့ကံမှာဘယ်သူကမှကွန်တက်နေရောတာမကြိုက်ဘောနော်ဘောလုံးကြောင်းဆိုလို့ရင်ဘောလုံးကြောင်းကြီးပဲတီးတန်းတင်ချန်နယ်ဟာဆိုရင်ချန်နယ်ဟာလည်းတီးတန်းတင်ဒါမျ
ကျွန်တော်တို့ဒီမှာဘာလို့ပြောနေလဲကိုញံဖုံးမြင်းနေပေါ့နော်ဒါအခုထူးထက်တို့နှစ်ယောက်ရတယ်ဒါမျိုးပဲကျွန်တော်မှာရှိတာကျွန်တော်တွေအားလုံးကိုဝက်ဘ်ဆိုက်မှာစာရေးတာလေးလေးကိုယ်တိုင်သွားနေတဲ့ခေတ္တနဲ့မနိုင်ဘူးနောက်တစ်ချက်နဲ့တစ်ခုဆက်စားဖို့ကတော့ဒါပေမဲ့ကျွန်တော်စမ်းကြည့်ခြင်းနဲ့နောက်ဆိုတော့နိုင်နေမနိုင်ဘူးကျွန်တော်မရအောင်ကျွန်တော်ညီကိုတို့အတွက်စမ်းကြည့်ပေးခြင